sẽ chỉ ăn nó không được sẽ có con mà chị nói là suy nghĩ cho nó về chị nói sao con này sẽ là phụ nữ là sa con này kể cho anh chị cho nó con này sẽ là mỹ nhân sẽ là con này kể cho anh chị ý phụ nữ chị nói là sa em đi nick con này bảo sống chị con này kể gì ไอ้ที่คนแค่จีบติดใจเด็กดาวเวสติดใจเด็กเนี่ยเข้าใจติดอยู่ใจดาวเลยความยากเอ้ยแล้วเนี่ยตอนนี้จะรอโอ้ตัวมึงใส่เพื่อจะรอคนแค่กับตุ้งยันอยู่กว่าดีเลยจะชาเป็นมาสุเกี่ยวกับยิ่งสุดเลยจ้ะเพราะไอ้ยิ่งสุดเลยอ่ะยูนัวจิโร่เป็นจ้ะเอร่าเนี่ยตัวอัตถ์ขายอ่ะตัวปุรุสเตปีดาสายเป็นเดียวปุรุสเตปูฮาราฟาจอมเนสุยไฮปุรุสเตปติกยูเนียนออฟคราสยูยิ่งสุดเท่าพยาพิเดคริตโตกะเทวุยพี่ว่ามีเรื่องจังหวะคริปว่าการิปาราพยานาวไฮโปสเตติกยูเนียนของคริสต์จังหวะที่วิดาว่าตอนนี้ชมเห็นเราจำได้ไหมไอ้ที่จังหวะถูกไหมอยู่อย่างสิ่งนั้นแล้วจังหวะนี้เราเบียวจีนักขับยาวหอบีจังตัวทุกมาเสร็จครับแต่เป็นที่เข้าใจเราตู้อ่ะติดใครเราตู้อันเด็ดตู้รู้เดี๋ยวแม่ไม่อยากเอาสิตู้อ่ะติดใครเราจะมาเดี๋ยวเราเต็มพี่มาโอ้เจ็บว่ะเต็มพี่มาไอ้ร้านเนี่ยกูประตูมันไม่ติดใครเราแต่ผู้เอซี่มันติดใครเราพยายามที่จะเอาเป็นเจ้าของเต็มใจให้เราเป็นเจ้าของมันจนให้เราเป็นเศรษฐีเจ้าเดนเจ้าเดนอเมริกาขนาดตรงซ้ายนี่ยาเลยใช่ไหมแต่คิดสามสิบบอกไอ้ยิ่งสูงฟงเนี่ยใหญ่ท่าละเนาะกูไอ้ยินน้าเลยกูยินจีโอ้พี่น้องเอ๊ะ dates ไปไหนสิละ date ไปไหนไม่ชิวดูมาไม่ชิวดูมาไม่ชิว date ไปไหนต้องเวลุยาเนี่ยลุงเวลุเอ็งลุงเวลุตัวคุณเองอะไรเว็บไซต์กันเน็ตเซ็ตเน็ตจ่าไอโซล่าไอโซล่าเนี่ยมันก็คนนี้งานอยู่ด้วยมาคอยไอโซล่ามันก็จีดูออนไลน์อย่างอยู่ด้วยล่ะไอเอสไอจูมันก็ไอไซลูอ่ะไอไซลูตัดไลน์ดีโลเคเชสเยสเอาจ่าเราไอไซลูเนี่ยไปไว้ด้วยอ่ะเด็กไปไปจ่าเด็กไปไปจ่าเราคนนี้งานอยู่ด้วยบางคนเลยช้าสาวใส่ในมือไอ้แม่ออนไลน์ยังสูบเน็ตเซ็ตเน็ตจับไปอเมซอนไอ้อเมซอนรู้ป่ารู้อีบีรู้สิเน็ตเซลล์เราบางทีก็สิห้องกับเวลาสาวว่าห้องกับว่าเบี้ยไอ้ร้านอยู่เวลาอีมาจีดีซีจิ้งคนนี้อยู่เอลิสาโอเทียนส์เขาก็สูงจังเลยที่
အခုကျွန်တော်ဗလာစာအုပ်ထဲမှာစီဂျင်းနာနဲ့ချောက်ကိုကျွန်တော်လည်းရေးနေကူထားတာရှိစီဂျင်းနာနဲ့ချောက်ဆိုတာမှတ်လို့ရတယ်နှစ်နိုင်ငံတော်ခေနှစ်တောင်ရှိတယ်ဟုတ်လားနိုင်ငံတော်နှစ်တောင်ရဲ့အစဒီစီဂျင်းကတိုးနေစိတ်ပဲတတိယကဘာစစ်ပြီးတဲ့နောက်အမဂရုံတတိယကဘာစစ်ပြီးတဲ့နောက်နှစ်တောင်ရဲ့အဆုံးမှာဘလင်ကျူစီခြင်းနောက်ဆုံးမဲ့အဲ့ဒါနှစ်ခုနှစ်တောင်ရဲ့အဆုံးဖြစ်တဲ့နိုင်ငံတော်ခီရဲ့အဆုံးဖြစ်တယ်အဲ့ဒီခါကျရင် second resurrection လို့ခေါ်တယ်ဒီဘက်ကတေလွန်ပြီးတော့သူများဘုရားရဲ့ဖွင့်လို့ချင်းကိုလက်မခံတေလွန်ပြီးတော့သူများလိုခဲ့တဲ့နှစ်ခုနှစ်ထောင်တုန်းကဘယ်တော့မှလဲလိုခဲ့တဲ့နှစ်ခုနှစ်ထောင်တော့အာရန်ဧဝအချိန်ကနေစအာရန်ဧဝအချိန်ကနေစတေလွန်သွားတယ်တေလွန်သွားတယ်သူများဘုရားသခင်ရဲ့ဖွင့်လို့ချင်းကိုဘုရားသခင်ဖွင့်လို့ချင်းကိုလက်မခံတော့သူတွေဟာလက်မခံတော့သူတွေဟာသူတို့ကိုတင်ချိုင်းခဲကကြီးသူတို့ကိုတင်ချိုင်းခဲကလေဘုရားသခင်ပြန်ခေါ်ထုတ်မယ်ဘုရားသခင်ပြန်ခေါ်ထုတ်ခေါ်ထုတ်ပြီးတော့စီရင်မယ်ကောင်းခင်မှာရှိတဲ့စာဆောင်တွေကိုဖွင့်ထားမယ်စာဆောင်တွေကိုဖွင့်ထားမယ်အသက်စာဆောင်ဖွင့်ထားမယ်အသက်စာဆောင်ဖွင့်ထားမယ်တို့တကယ်စာဆောင်ဖွင့်ထားမယ်တို့တကယ်စာဆောင်ဖွင့်ထားမယ်သူတို့လို့သူတို့လုပ်ခဲ့တဲ့ကောင်းမှုကုသိုလ်မှတ်တမ်းတင်ထားတဲ့စာအုပ်ကိုလည်းဖွင့်ထားမယ်။သူတို့ရဲ့ကောင်းမှုကုသိုလ်မှတ်တမ်းတင်ထားတဲ့စာအုပ်ကိုလည်းဖွင့်ထားမယ်။သူတို့လုပ်တဲ့အပြစ်မနောကံဝစီကံကာယကံအပြစ်တွေကိုလည်းမှတ်တမ်းတင်ထားတဲ့စာအုပ်ကိုလည်းဖွင့်ထားတယ်။သူတို့လုပ်ထားတဲ့မနောကံဝစီကံကာယကံအပြစ်တွေမှတ်တမ်းတင်ထားတဲ့စာအုပ်တွေကိုလည်းဖွင့်ထားတယ်။အဲ့တော့အင်းချမ်းရဲ့ခေါ်ထုတ်ပြီးတဲ့လူတွေကိုသူတို့ရဲ့ဘဝမွေးတဲ့အချိန်အစတည်တဲ့အထိပြန်ပြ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 ီးတော့မှသူတို့ရဲ့ယုံကြည်ချက်တိုင်းသူတို့ရဲ့အကျင့်အတိုင်းစီခါရအဲ့ဒါခုံညုံနံပါတ်6ခုံညုံနံပါတ်6ပြီးရင်ဒီကဘာကြီးတစ်ခုလုံးပြီးလောက်ပြီးနဲ့ဖျားပြန်ဆေးလိုက်ဆေးပြီးရင်ဘုရားရဲ့ခွင့်လွှတ်ခြင်းခံရတော်သူတွေကခုနယေရုရှလင်မြို့တစ်ဖြစ်ပြီးသွားတဲ့ဒီဒီကဘာမြစ်ကြီးမှာပြန်နေရတယ်နော်ဘုရားကောင်းကင်တစ်မြစ်ကြီးတစ်ပြန်ဖြစ်အဲ့တော့ကောင်းကင်ဟောင်းမြစ်ကြီးဟောင်းဖြစ်စီပြီဒီနေ့ဖြစ်စီပေးပြီဒီတော့မှကောင်းကင်တည့်မြင့်ကြီးတစ်ကိုဖန်ဆင်းမယ်ဖန်ဆင်းတဲ့အခါကျမှခုနဖျားရဲ့ခွလွချင်းခံရတဲ့လူကကဘာတည်မှန်နေရတယ်ဒုက္ခပါအဲ့ဒါနံပါတ်6စီချင်းအဲ့တော့ကောင်းကင်တည့်မြင့်ကြီးတစ်ဖန်ဆင်းပြီးတဲ့အခါမှနံပါတ်9ခုံယုံရှိတယ်အဲ့ဒီခွန်ခွန်ကိုယုံလားဘုရားရဲ့ခွန်လွချင်းကိုခံရတဲ့သူတွေကနေခရစ်တော်ဤစိတ်တော်ရှိတော်သူခရစ်တော်အတိုင်းဖြစ်တော်သူခရစ်တော်အတိုင်းဖြစ်တော်သူဘုရားနဲ့ပြည့်ဝတော်သူဘုရားနဲ့ပြည့်ဝတော်သူဘုရားရဲ့ဤချင်းရှိတော်သူဘုရားရဲ့ဤချင်းရှိတော်သူအဲ့ဒီခွန်ပေါ်မှာအဲ့ဒီပြည်မမထိုင်တဲ့လူတွေကဂရီဂရီဂရီပေါင်းများစွာသောကောင်းကင်တမန်တွေကိုရောလူတွေကိုရောခေါရကာလပတ်လုံးမှာသူတို့ကဘယင်းအုပ်အဖြစ်အုပ်ဆိုးမယ်ဘယင်းဖြစ်အုပ်ဆိုးမယ်တရားသူကြီးဖြစ်စီရင်မယ်တရားသူကြီးဖြစ်စီရင်မယ်အဲ့ဒီပြည်မမထိုင်ပြီးတော့ဒီလိုစနေအဲ့ဒီဘယင်းဖြစ်မဲ့လူက
看班级写的看东西。哎呦，本人没撇掉路啊！不是呀，不是呀，看东啊，我出看人啥撇断。哎呦，我出路人啥撇输？我出看路人啥个？输撇输，是咯？那他我那旮旯嘛，路边的输嘞，那江边路的输。哎呦，哎里路的输偏嘛？พยายามรู้รอพยายามอยู่เจ็บพยายามพิสิจินะพยายามพิสิจินะก็ติงกูบาพิสิจินะเดี๋ยวดิโอชุดพิสิจินะโอชุดพิสิจินะโอชุดพิสิจินะบาพิสิจินะโอชุดพิสิจินะบะตูเวโอชุดพิสิจินะเลยโอโอเยรูซาเล็มอยู่ติดผิดแต่หลูดิเวโอเคนะคนน่ะเดี๋ยวคริสโตเนี่ยดูด้วยเพชรปริมมาไทยเนี่ยใช่ป่ะฮะเอาล่ะคริสโตเนี่ยดูด้วยเพชรปริมมาไทยเนี่ยสุดแต่ตัวอ่ะคริสโตไอ้ไส้ตัวอาจารย์ชีดอตุคริสโตไอ้ไส้ตัวอาจารย์ชีดอตุคริสโตผิดนี่แหละอาจารย์ผิดดอตุคริสโตผิดนี่แหละอาจารย์ผิดดอตุยีชูคริสต์เทมา fullness of god sheก็เยซูคริสต์ได้ fullness of God ชีดอตุผู้กุพยาไอ้รูปเวพิสิทธิ์ไอ้รอไอ้รูปဖြစ်တယ်လူမှာယေရုရှလင်မြို့တည်ဖြစ်သွားတာဗောခရစ်တော်ရဲ့သူတို့ဖြစ်သွားတာဗောဟုတ်ပြီနော်အဲ့တော့လူတိုင်းဖြစ်လားဖြစ်ဘူးလူတိုင်းဖြစ်လားဖြစ်ဘူးဘယ်ဖြစ်မလဲဒီမှာကြည့်အုတ်ချုပ်လူလူတန်းစားโอชุดูดันซาสิเดโลပြောတယ်ဟိုကโอชุคันดันซาสิဟိုโอชุคันดันซาဆိုတာဘယ်လိုလူဒန်းစားလဲခရစ်တော်ရဲ့စိတ်ဘောမရှိတယ်ခရစ်တော်ရဲ့စိတ်ဘောမရှိတော့သူခရစ်တော်ဖြစ်နေတဲ့အတိုင်းမဖြစ်ဘူးမဖြစ်တော့သူအဲ့ဒါခွဲခြားတာလေကဲခုံယုံခုံတို့ရှိဒီဥစ္စာကထားဝရသာဟောရအခုဒီပေါ်မှာထိုင်နေလူဖေးပွဲလို့တရားဒါပေမဲ့အဲ့ဒီစီချင်း6ခုကိုကြော်ဖြတ်နိုင်စွမ်းရှိတော့ဒီပြရတယ်စမေးပွဲအောင်တော့သူပြရမယ်လေဒီ6မျိုးရှိတယ်6မျိုးမှာအောင်တော့သူပြရမယ်လေဒီစီရင်ချက်ချက်ခုရှိတယ်အဲ့တော့ဘုမကြီးကားတိုင်းချိန်ဆို AD 30ခုနဲ့ AD 30ခုနဲ့ AD 30ခုနဲ့မှာစီရင်ချက်တက် AD 30ခုနဲ့မတိုင်ခင်တော့ကအာဒံဧဝအချိန်ကနေအဲ့ဒီအချိန်ကြီးဆိုတာနှစ်၄တောင်နှစ်၄တောင်မှာရှိတဲ့ငွေဖွာခဲ့တဲ့အပြစ်သားအလုံးပြီးတော့ကားတန်ရန်ကြီးဖလင်ပြူတီဖြစ်သုံးထောက်နောက်ထပ်ငွေလာမဲ့အပြစ်သားအလုံးကိုယေရှုထဲမှာထည့်ရတယ်ယေရှုထဲကိုဘသူတွေကိုထည့်ရတယ်ပြစ်သားဘယ်တော့မှပြစ်သားလဲအာဒံဧဝအရင်နှစ်ပေါင်းနှစ်ပေါင်း၄ထောင်แม่อาจารย์เจมา AD 30อาจารย์เจมาสับอยู่ที่ที่ป้องนี้ทําเยทีนี้ป้องต้นทางนี้ต้นทางที่ต้องการสุสวงนี่คนทางคนทางHuman history ลุตมัยนี่คนทางตรีโลกะเทพูมวยพวาลามีอายุกลากินชิงกิจประมาณအလုံးဘုရားဘာသာဟိန္ဒူမွတ်စလင်ခရစ်ယာန်အလုံးကိုယေရှုထဲထည့်လာ။ဒါအတူပေါက်ပြောတာ။တကယ်တော့ထည့်တာ16မျိုးထည့်ပြီးလေ။16မျိုးထည့်တာ။ထည့်ပြီးမှကားတိုင်းမှာစီရင်ချက်ချလိုက်။ဘုရားသခင်ကတည်တန်းစီရင်ပလိုက်။အဲ့တော့အဲ့ဒီ16မျိုးတည်သွားတယ်။အဲ့တော့အပြစ်သားအလုံးဟာတေတံ၃မျိုးခံရဖို့ရှိတယ်။ပြစ်သားအလုံးဟာတေတံ၃မျိုးခံရဖို့ရှိတယ်။ရ
有得地无失的，有得地无失的，难得地无来失的，难得地无来失的。头拉地钱，虽然个耶来多无失的，头拉地钱，虽然个耶多多无失的。哎咯，啊，别当面看下面地量多，别当面看下面地量多。啊，别咪失的耶稣过嘛，别咪失的耶稣过嘛，家庭就进来的，家庭就进来的。有得比较失来，有得比较失来。啊！别啊！耶稣我们借多哩，别个耶稣我们借多哩。耶稣得看见阿片，耶稣得看见阿片。啊！别打住耶！别还借多哩，别打住耶！别还借多哩，借多哩。哎咯，别听个表的是个哈，第三是个别的。别听表的是个第三是个别的。好的，好的，慢的，慢的，这个撇开，这个撇开。พยาธิเจ้าเราบูตบอดูเลยพยาธิเจ้าเราบูตบอดูเลยยงจีเลยยงจีเลยตีจิงกับเจ้าชินเลยยิสุคริสต์กูตีจิงกับเจ้าชินเลยยิสุคริสต์กูและขันยีและขันยีทาวระอัตเตยาทาวระอัตเตยาทาวระอัตเตยาเลยทาวระอัตเตยาเลยทาวระอัตเตยาเราดูดีทาวระอัตเตยาเราดูดีนำไปร้องมาไม่ดีนะครับนำไปร้องมาไม่ดียุติธรรมเนาะยุติธรรมเปลี่ยนชื่อพี่รอเปลี่ยนชื่อพี่รอลูกเปลี่ยนขึ้นดิลูกเปลี่ยนขึ้นดิเอ้อล่ะปีชูโกเลขันพี่รอเอ้อတော့ငရေမသွားရအောင်အပြုလဲဆိုရင်ယေရှုခရစ်ကိုယုံကြည်လက်ခံရင်ခွင့်လွှတ်ခြင်းလည်းရတယ်ဗာလဲခွင့်လွှတ်ခြင်းလည်းရဟုတ်တယ်ဒီကဲကဲတင်ခြင်းလည်းရတယ်ကဲတင်ခြင်းလည်းရพยาโหเลยยะเลยพยาโหเลยยะพยาปกติโหเลยยะเลยพยาปกติโหเลยยะวิญญาณติโหเลยยะเลยวิญญาณติโหเลยยะสิ่งกระลงติเลยยะสิ่งกระลงติเลยยะเอราเยชูคริสต์ก็ละขันธ์ธุรเอราเอรอเอลีกาไดมาที่มีชีวิตโดยชูกะจิตตาปูซาตีบีบาเดลุตบอดีเดยีชูโบเลคไคเนตุงกะตันชินตุဖြစ်သွားတယ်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 ญาตาဖြစ်ခွင့်ရတယ်ญาตาဖြစ်ခွင့်ရတယ်ယေဘုရောဟိမျိုးဖြစ်သွားတယ်ယေဘုရောဟိမျိုးဖြစ်သွားတယ်ဘုရားမျိုးဖြစ်သွားတယ်ဘုရားမျိုးဖြစ်သွားတယ်ဘုံကြီးတော်မျိုးဖြစ်သွားတယ်ဘုံကြီးတော်မျိုးဖြစ်သွားတယ်พยาปีเนทาวระตักกาพยาปีเนทาวระตักกา1မျိုးဖြစ်တယ်1မျိုးဖြစ်တယ်ကဲအဲ့ဒါစီရင်ခြင်းတိအဲ့ဒီစီရင်ခြင်းတိမှာဘုရားစီရင်ပြီးပြီလို့မယုံဘူးလက်မခံရင်အဲ့ဒီပြည်ပြူမှာစီရင်ခံရမယ်ဘိုလ်လုံးကိုခံမယ်အပြည့်အဝမရှိတဲ့ယေရှုကကိုယ်ပူဇော်ခံပေးတယ်လို့မယုံချင်တဲ့လူတွေဟာဘုလို့ကိုခံဘုလို့ကိုခံရတယ်6ပါးကြိုင်စီပြီးစီရင်ပြီးတာနဲ့သူတို့ငရဲတဲ့ခြားလာတော့ပါဝရကဲဒီနှစ်ခုပြီးပြီအဲ့တော့အရေးကြီးတာဟာမကြည့်ပြန်ရှင်ခြင်းလေခြင်းကလည်းပြန်ရှင်ခြင်းလေခြင်းကလည်းပြန်ရှင်ခြင်းနှစ်ကြိမ်ရှိတယ်နှစ်ကြိမ်ရှိတယ်နှစ်ခုနှစ်ထောင်အစုံမှာဆိုရင်နှစ်ခုနှစ်ထောင်အစုံမှာဆိုရင်တင်းချမ်းရည်နဲ့ပြန်ရှင်အောင်ခေါ်ထုတ်မှာကဘုရားရဲ့ခွင့်လွှတ်ခြင်းကိုလက်မခံတော့ဘူးဒီကိုပြန်ခေါ်ထုတ်အဲ့ဒါ second resurrection လို့ ingen လို့ခေါ်တယ်ပြန်ရှင်ခြင်းဒုတိယခြင်းဒုတိယခြင်းဆိုတာကနှစ်ခုနှစ်ထောင်အစုံမှာပထမခြင်းကနှစ်6ထောင်အစုံမှာပထမပြန်ရှင်ခြင်းကနှစ်6ထောင်အစုံမှာဒီပထမပြန်ရှင်ခြင်းဆိုတာကြည်အနီရောင်နဲ့ပြတ်ယေရှုကားတိုင်းမှာယေရှုတွေ့တော့တော့耶穌啊變得進低的。進低的。變得進推斷的。進低的。進低的。誒裡也推斷了的呢。
龙哥嘞，你你他妈系列努力的阿罗的比是交警看下嘞，我唔会你嘞努力，拉面你都他妈，我唔会你都努力的比嘞，哎你一不一他妈是交嘞，你喜欢别的钱，最多呢，这钱还最多有呢。龙哥嘞，你你他妈系列努力的比嘞。四角的，四角的，看一下的。那拿面的，都拿嘛。那我们这里的卤的，对，来四角比较多。宝贝侬，哎罗，你们记，哎，你罗四角金看一下的卤哈，得多少钱？你炒汤烧嘛，比如烤土，等一下一下。嗯。烤土比罗嘛，我那么多空油嘛，最多也一百分四嘛。哎，你不一样。第二轮比到多呢？你修克过有几来看比？你修克过有几来看比？第二轮比到多不？第二轮比到多。你敲长寿吗？你敲长寿吗？两块头。两块头。块头比较共用东西嘛啦呀。你修克过有几比到？啊，带心里吸引。那是贵的，是个。这到一路的米一千四的五百块吧。哎呦，七三今天嘛，哎你那得行的呀。这到一路米片的六十块，低血压，低血压也是一千多，是一千多是吧？你不能把它太难看到，把你那太难属于。阿老心，阿老心，把你那太那嘞，阿老心，阿老心，培养你那太那龙头，过那一过你那太那龙头，我老心你那太，太比，比如说都是要给努力啊，把你那要，老的嘛，阿老的嘛你那要，哎着，要人阿老的嘛你那要得看嘛，古老干嘛在新世界干嘛？困一杯嘞，困一杯嘞，六杯嘞，六杯，七杯嘞，七杯嘞，加满七杯嘞，加满七杯嘞，啊，三杯嘞，三杯嘞，半大杯嘞，半大杯嘞，哎，打阿龙哈，黑牙爷一月接单，牙爷一月接单，黑牙爷六罗单，牙爷六罗单。那么要下高呢？六月温年过。那么要下高呢？六月温年过。他后来第一六月温年过。他后来第一六月温年过。黑鸭皮他的。黑鸭皮他的。阿酸。阿酸。班达。班达。欧沙里呢？欧沙里呢？出来印尼果皮。出来印尼果皮。那不着，这是哪卡吗？那是没看吗 ？Natural life, natural 生态呢？对不起我。Natural 生态呢？对不起我。没羡慕水源的，水会较高温的呢，讲一开没输呀。沙地阿达，过路过山达呢？对不起你。水位较高，你呢输压没？好啦，你给路，得把握水，得把握功能呢，得新的人，得把握得那新人，搞有面超级大片段，输送小段，哎了输送小呢，你说黄片比啥看呀？哎，老弟，黄片比较看呢，你手片长，哎，你太慢了，俺多开几下。手压的流水，看到那就变深了嘞。好比呢？给，哎，那是真多。哎，老，树松修不完 ，natural life。Natural life. The Bawa Tennessee. The Bawa Tennessee. The Bawa Louis Pina
Tabawa pinya, loki pinya ne teshin ne suye. Loki pinya ne teshin ne suye. Loki sikhane teshin. Loki sikhane teshin. Kaoyu ne chaotita. Kaoyu ne chaotita. Koye winye seikha koinga alo. Koye winye seikha alo. Yeshu kripu shinkwen pire luwe. Yeshu kripu shinkwen pire luwe. Suya. Suya. Nere tamo wea. Yeah. Okay. Okay. Let's go.